Yeah, dia mah. Tapi dia mahu menjadi apa itu dia. Atau dia bawa dia soalnya hari ini dia mahu menjadi apa dia. Mewarna dia sih dengan seni juga dia kongsi ponnya dia siapa dia bawa dia. Tanya dia hari kau orang ni mana? Ni ni mana? Lalu dia lakukan apa dia? Aku temara mengon terlalu pilihan apa yang dia bawa. Temara mengon mah. Federal bilang tu gua tua men. Federal demokrasi bilang tu tua leh kama. Nanti sih, cikang uli gua pihatin bilang tua men sura kajaroh. Dah terus nengai ya terus sesen dengan tu tua leh. Nanti dia tercek gua mengguna macam orang tu tunggu cina. Di bilu leh kugang kuat. Dah tergerak leh sama. Di sini uli ni mana negu asih bida. Jadi tak boleh mana. Dah koloni ke kerja asih kerap. Enak leh gua piang bilang liony aw Yesus bina ramai. อากงเดียพอวุ่นแล้วว่าไงไอ้ที่ดูเฉยๆมาสิ่งกังสีเป็กกะขัดใจยังปูปีโรกูเจเจเสเสดูด่าเราตุยอะไรนะตุลุตบัวเราเนี่ยมารุกอันไหนเจ็บปีโรโอชกด่ากูแล้วมาขังมือสวยเนี่ยเสตเนี้ยเพี้ยตอนผ่านดีเพี้ยมาสุดแล้วตบัวว่าถ้าสร้างเรามาสร้างมือเสียเสียดงอะไรที่รู้ไหมเราสู้เปล่าที่ดูจ่าเลยสุดแล้วแต่ช่วงนี้ตลาดนี้เนี่ยปีตุลุดู อัตวิโมยูบิโรปงเพียบิโรเนาะลูรูจีเย่เนียนเนียนสวาแต่ก็ไม่เนี่ยแต่เป็นกูกับบาร์ก้าท็อปคันนี่เราโก้ปงเพียบเลยอาจารย์พับบิโรโก้เพียสีเดียดูรูปแค่จ้าเลยที่เราเดี๋ยวเราเน็กกว่านี่เลยจ้ากาบิโรลูรูกับบาร์ลูจ้าเลยเสียบิโรยินสายนี่เราเว้ยอันนี้มันคำว่าอาคันนี่เซเว่สุดแล้วเปล่าเราเว้ยยามาอี้บุกับว่าอี้พี่เอาลงเมลูโก้กูเสียบิโรลงเมลเราเว้ย ไอ้เราที่มัวนะยิ่งส่วนนี้จ้าเลยกองทัพพูนี้จ้าเลยซีอาร์พีเอสอพาร์เมนต์เนาะกองทัพนี่ฮะปารุจ้าทะเลสุโรในงานการเนี่ยจะกล้าเบียวอะไรส่วนนี้อะไรอาจริงๆปารุจ้าส่วนใหญ่บางอย่างส่วนนี้จะกล้าเบียวอะไรอพยพสิบางส่วนเนี่ยส่วนนี้อะไรอาเปียญญาเซียนบางส่วนเนี่ยวันวันกูยิ้มเลยจานยานี่เนี่ยอยู่บิดอ่ะใจเมียอะไรเปียญญาเซียนส่วนเราเบียอู้เดียเปียญญาเซียนนี่สิเดียสีวายเปียญญาเซียนนี่สิเดียเบียนั่งงานยิ่งผิวหาเปียญญาเซียนนี่
တနိုင်ငံရေးဆွေးနွေးရတယ်ပြီးတော့မှ EU ခေါ်တဲ့ဥရောပသမဂ္ဂနဲ့ဆွေးနွေးရတာရှိတယ်အဲ့တော့ဘာတွေအသီးအဖွင့်တွေထွက်လာလဲအခုဥရောပပါလီမန်ပေါ့ဒီ EU ရဲ့ပါလီမန်ကနေပြီးတော့ကြေညာချက်ဆိုရင်အင်မတန်နေထောင်အားရရှိစရာကောင်းတယ်ဒီလိုပဲဒေသတွင်းမှာလည်းအာဆီယံအပါအဝင်ပေါ့ဗျာနိုင်ငံပေါင်းစုံအဖွဲ့အစည်းပေါင်းစုံနဲ့ဆွေးနွေးနေရတာပဲအဲ့ကနေပြီးတော့မှဟလာမလေးရှားပါလီမန်ရဲ့ထုတ်ပြန်ချက်မျိုးဆိုရင်ကျင့်ခတ်ဖို့ကောင်းတာလေဒါဒီကြောင့်တခြားတန်းလန့်ချက်တွေကိုလည်းဆက်ပြီးတော့ဆွေးနွေးရတယ်အသွားအပြန်တွေပြောဆိုနေရတယ်အလားအလာကောင်းတွေရမှာပေါ့ဒါကနိုင်ငံတကာပြည်တွင်းမှာတော့ပြည်တွင်းမှာလည်းတော့တိုင်းရင်းသားပေါင်းစုံနဲ့ဖွဲ့စည်းထားတဲ့ပြည်တော်စုတွေမှာလူမျိုးပေါင်းစုံရှိတယ်အဲ့ဒါတွေအများကြီးနဲ့ဆွေးနွေးရတယ်ပြောပါတော့လူမျိုးတစ်မျိုးတည်းမှာတင်ပုံတရားများစွာရှိတယ်လက်နဲ့ကင်တာရှိတယ်ဗျလက်နဲ့မကင်တာရှိတယ်ဗျ CSO တွေထဲမှာရှိတယ်လို့ပေါ့နော်တော့နိုင်ငံတကာရောက်နေတဲ့တိုင်းသားတွေရှိတယ်ဗျနောက်တစ်ခါဘာသာရေးလူမှုရေးအသင်းအဖွဲ့ပုံတရားတွေနဲ့အများကြီးရှိတယ်ဒါတွေနဲ့လှည့်ပတ်ပြီးတော့ဆွေးနွေးကြရတာအဲ့တော့နိုင်ငံတကာနဲ့ပြောကြညှိကြတဲ့အခါမှာတိုင်းသားတွေနဲ့ဘလို့လက်တွဲလဲဘလို့သဘောတူကြလဲဆိုတာပါသမဲပဲတိုင်းသားတွေကိုမေးရင်လည်းသူတို့ကဒီတပိတ်တိုက်ပွဲတွေမှာရှိနေတဲ့ဥဆောင်နေတဲ့သူတွေနဲ့ဘလို့ညှိနှိုင်းထားတယ်ဒါတွေကပါသမဲပဲတဘာဝလည်းကြပါတယ်အခုအဲ့လိုတိုင်းနာခေါင်းဆောင်များစွာလက်နဲ့ကင်ရောလက်နဲ့မကင်ရောများစွာနဲ့ကြိတ်ဖာများစွာဆွေးနွေးထားတဲ့အခါမှာအခြေခံကောင်းနေကြတာနော်ဆက်ဆက်ပြီးတော့ကိုယ့်အကူနေအောင်လဲတချို့ကလေးကြည့်နေခြင်းနဲ့လက်ကလောအထိပြောလို့ရတာရှိတယ်မကြခင်ပြောလို့ရတာရှိတယ်ဒီနေ့မရသေးမယ်မနေ့ကကြေညာလို့ရတာတွေလည်းဖြစ်လာကြနိုင်မယ်ဆိုတော့ဒီကချင်ဒေသတွေကရင်ဒေသတွေမှာတိုက်ပွဲတွေပေါ်လာတာကိုတွေ့လိမ့်မယ်တန်အန်းဒေသတွေမှာတွေ့လိမ့်မယ်အစုံတွေ့ရတယ်အဲ့ဒီမှာလေးရင်ပြန်သုံးပြီးတော့ဒါတွေကိုရရဆက်ဆက်ချိန်မုန်းတာမျိုးမလုပ်တာအောင်နိုင်ငံတကာရောက်နေတဲ့ဥမာတိုင်းကအဖွဲ့အစည်းတွေကနေပြီးတော့ကန့်ကွက်တားဆီးပေးတာလူတွေလည်းလုပ်ရမယ်အဲနောက်ပြီးတော့ social punishment တွေတခါတည်းလုပ်နေရမယ်တခြားပြအချက်လက်တွေ data တွေစုဆောင်းပေးတာတွေနောက်ပြီးတော့အဆက်အသွယ်နည်းလမ်းတွေဝိုင်းပြီးတော့အခုပေးလက်ပေးနေကြတယ်လုပ်လက်လုပ်ပေးနေကြတယ်အဲ့တော့ဘာတွေမှလုပ်ကြရမှာလဲဆိုတော့ခုခံကာကွယ်ရေးနည်းလမ်းတွေပေါ့ကြည်တွင်းမှာရှိတဲ့ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့သွေးချင်းနဲ့အားလုံးတဲ့ခုခံကာကွယ်နည်းတွေပြည်တွင်းကိုနှမ်းပြီးတော့လည်းတင်ပေးနေတာဒါမျိုးတွေလုပ်နေကြတယ်ကျွန်တော်တို့ဒီမှာဘာလုံနေပြီလဲဆိုတော့ဒီလုံခြုံစိတ်ထားတဲ့ဇုံတွေလုံနေပြီဗျာနောက်ဆုံးလုံမြောက်နေမြေတွေပါလုံနေပြီအဲ့ဒီအတွက်ဂျာမန်ငွေတွေဝိုင်းရဝန်းကြတာတွေလည်းလုပ်နေကြအဲ့ဒီတော့
seating at Bowen Bob. The pay bounce on it, General Niara, Chilo Nancy, your little old Nancy, your Uma Solution, the Janka Nadamia, Kugan, Mesure, Niarima. Didn't move my Yasi Yasura, would tell me happy. At all, media city. A cool up, but the Asian yield. Come on, Mandalay, my heart, the same man Yama Luhamilia. Tee to Dubai, Jagua in Eddie, we build up pine, Halamanoba, Nero, Taumane, dear Dorjigo, Niari, Jitabai, Sura, you are. Pama Junkins is in Ramashiga. So the Asin Yiga, but the Asin Yiga Sura, Shiga, or Dari Nija Yao. I don't mean go cook and cargo with Surenia, but another Yenia Doradi, Yaji Ocho Yi, Yaji Kawai, Sinipu Havasura, Dari Dora, Sapito, Tenoruga, Tenandi, Bobo Bialame, Ben and Abu Bimalas or Lunga, a complete Nibina Kitima, Dadro and Hale, a talk would be the city, one video talk by Yale. I don't Tainari Nejaro, Tainari Babuji. No, ยายยายซูเนมูเนี่ยจะใช้มาพี่อติมันไม่มีอุสราจะได้ซะซ่าหมู่เนี่ยจะได้ไต้หวันเนี่ยဖြစ်နေပြီ။โอ้ချင်းတောင်လုံးဒေသမျိုးတော်မှာစေယုံနေဝင်ပြီးတော့အစည်းခံရတာဗျ။တော့ကဘာစင်းမှာတော့လုပ်ခွင့်မရှိတဲ့ကိစ္စ။ဒါနမူနာတစ်ခုပဲရှိတယ်။နေရာတကာမှာရှိတယ်။ကျွန်တော်တို့မှာအားတက်ဆရာများစွာရှိတယ်။အမှန်တန်ကောင်းမှုနဲ့အခြေခံနေလဲရနေပြီဆိုတာ။ဥမာဘာနာရေးကိုပဲကြည့်။တိုင်းပြည်ရဲ့ဘာနာရေးတ
ရှင်းထောင်600လောက်ကအခွန်အတုပ်တွေစီကနေပြီးတော့ရတယ်အဲ့ဒါရရမှာပေါ့အဲ့တော့ပြည်သူလူထုတွေကအခွန်မပေးခြင်းအဖြစ်ဒါကိုစတင်လို့ရတယ်ပြည်ပြင်းလို့ရတယ်နောက်တစ်ခုကတော့ဂျင်နာနဲ့တဘာဝဓာတ်ငွေလိုမျိုးကနေပြီးတော့သူတို့ရမယ်နိုင်ငံတကာကညမှာငွေငွေအဲ့ဒါဒီကိုလည်းသက်ဆိုင်ရာဒီကိုလမ်းပြီးတော့ထိန်းချုပ်ထားဖို့ဆောင်ရွက်နိုင်ပြီးတော့အမေရိကန်နိုင်ငံမှာရှိတဲ့ဗန်တစ်ခုလ
long ye, Satway ye, Arari Alo, Piduria, CDM, if you are Kongswa, Arago, damn it, Hanagan. Never bound them, said Diva. Could I have got to do so young at Diva? No, Creed has ever to go to Yanima. Nine yet, head of stick, but do little jet. Nine of Tamara, women would deliver, damning her. Tall Sansuji and Hanago deliver, Nana Yai, when you are there, Tall Sansuji, said you don't think that you have ever seen. နိုင်ငံတော်ကြီးကိုရီးယားနိုင်ငံသားနေပြီးတော့မြန်မာနိုင်ငံထဲဘာတွေလုပ်ပေးနိုင်လဲဆိုတာကိုကြည့်သူတို့ရဲ့အင်မတန်မှရှားပါးပြီးတမုန်းထားတဲ့ဘုံတော်ကြီးတွေအစားလမ်းတွေပေါ်မှာဘယ်လိုပူးပေါင်းဆောင်ပြီးတော့ညောင်းနိုင်ငံရဲ့ဒီမိုကရေစီကိုလုပ်ပေးနေဆိုတာကြည့်မလေးရှားနိုင်ငံရဲ့ပါလီမန်ရဲ့ကျင်ညာချက်တွေကိုကြည့်ချက်သမရနိုင်ငံရဲ့အတိမတ်ပြုကျင်ညာချက်တွေကိုကြည့်နမူနာတွေပေါ့က
နဲ့စုံနေလို့ပြီနောက်စခန်းနေလို့ပြီအဲ့တော့နောက်ဆုံးအချိန်ဒီကတော့အမျိုးမျိုးဖြစ်နိုင်တယ်မြို့တွေမှာအဆက်အသွယ်တွေအလုံးပြတ်တောက်ပုံနဲ့အတူလည်းဖြစ်နိုင်တာပဲကျွန်တော်တို့ကြိုပြင်ထားရမှာပဲဒါတော့ဗျာအစ်စ်ကိုလိုချင်ရင်တော့အဟောင်းနေဖြတ်ကြပါပဲအဲ့တော့ခုခံရေးအတွက်သင်ထားတဲ့လူငယ်တွေကတချိန်မှာနိုင်ငံကြီးရဲ့ကာကွယ်ရေးမြို့ရလုံခြုံရေးတွေမှာကျက်သည်ရရှိတဲ့တပ်ဖွဲ့ဝင်တွေဖြစ်လာတဲ့အထိကိုကျွန်တော်တို့ကြိုပြင်ထားရမှာဖက်ဒရယ်တပ်မတော်မှာပြည်ထောင်ခါကြတော့မှဒီနိုင်ငံရဲ့အစ်စ်ချက်ချုပ်ရဲတပ်ဖွဲ့တွေမှာတာဝန်ထမ်းနိုင်တဲ့စမတ်ကြတဲ့လူငယ်တွေအထိကျွန်တော်တို့မျှော်လင့်ပြင်ဆင်ထားရမှာပါရေတော့ဘောအောင်ရမယ်